ခုအချိန်မှာအလုပ်တစ်ခုလုပ်တယ်ဆိုလို့ရှိရင်တော့မှသူဆိုအဖေအများနဲ့ပြောအဖေကမပြတ်တာဘာသာဒီဟာဒီအဖေအစ်စ်နန်းနဲ့မလျော်ညီတဲ့ငွေကြေးကိုနဲ့အဖေကိုဒါတသက်ကြီးခိုင်းတာပေါ့ဒါအဖေကိုဒါမျိုးလုပ်တာအဖေကဘာမလုပ်လို့တော့ဟောသမီးကလည်းဖေဖေကဒါကိုအနုပညာအခုမလုပ်ရတဲ့အချိန်မှာအဖေအနုပညာလုပ်ချင်တယ်လုပ်ချင်တဲ့အချိန်မှာဟိုအခုအချိန်မှာဟောတသိန်းရတယ်တသိန်းနှစ်သိန်းရတယ်နှစ်သိန်းသုံးသိန်းရတယ်သုံးသိန်းဆိုတော့ဒီငွေကြေးကိုသွားမကြည့်ရအောင်တခါလေကျတော့အနုပညာမှာဟိုအဲ့ဒါသူ့ကိုနားလဲအောင်တော့ရှင်းပြရတာပေါ့နော်ဒါပေမဲ့သူကြတော့ဘယ်လိုခေါ်မလဲဆိုတော့ဟိုဖေဖေဖြတ်သန်းတဲ့ဘဝနဲ့ဖေဖေတို့အခုပြန်ရတာเนี่ยဘယ်တော့မှသူတို့ဖူးဖူးလုံးလုံးမနေခဲ့အောင်ပေါ့နော်အဲ့တော့အဲ့လိုမျိုးကြလို့ရှိရင်ဖေဖေအဲ့ဒါဖေဖေအားနာလို့နေတာအဖေဖေနဲ့အတူတူပဲသူတို့ကြတော့ဘယ်လောက်ပေးပြီးတော့ဘယ်လိုဟိုပေါ်မထားတယ်ပေါ့ဖေဖေကြတော့ item မခံတတ်ဘူးအကုန်လုံးဟုတ်ကဲ့ပါဟုတ်ကဲ့ပါရပါတယ်ခင်ဗျာဖြစ်ပါတယ်ခင်ဗျာဆိုတာမျိုးသူအဲ့ဒါမျိုးတော့သူမကြည်နပ်ဘူးပေါ့လေကျွန်တော်တို့เนี่ยကျတော့ခစ်တရားအရင်กว่าသွားပြီပြီးတော့ကျင်လည်ရတဲ့ပတ်ဝန်းကျင်ကျင်လည်ရတဲ့အချိန်နေအဲ့ဒါတွေကလည်းမတူတော့ဘူးမတူတော့ဆိုတာသူတို့ခစ်မှာပို့ပြီးတော့မြန်လာတယ်အဲကျွန်တော်တို့ခစ်တော့ကျတော့နှေးတယ်ကျွန်တော်သူ့ဝါသနာပါတယ်ဆိုတဲ့အချိန်တွေကကျွန်တော်သူ့ကိုဟိုတည်တည်တိထိုက်တဲ့အခြေခံတွေပေါ့ဟိုဂီတာဆိုတဲ့ဂီတာနဲ့ပတ်သက်တဲ့အတန်းသဘောတရားတွေအတန်းဟိုဒုတိယတိခတ်တခုခုပေါ့နော်တူရီယာတခုခုတိခတ်နိုင်ဖို့လို့ပေါ့အဲ့လိုမျိုးတွေသူ့ကိုအများကြီးပေါ့ဟိုပံပိုးဟိုပေါ့လှုပ်ပေးပြစ်တယ်ပေါ့နော်လှုပ်ပေးတယ်ဆိုတာဆိုင်ရာဆိုင်ရာပုံကိုယ်တွေမှာအပေးနိုင်တယ်ပေါ့အပေးခဲ့တယ်ပေါ့ပြီးတော့သူကိုယ်တိုင်လည်းစ조사ခြင်းစိတ်လေးရှိတဲ့အခါကျတော့သူ조사ရတယ်ဆိုသူ့ကိုကျွန်တော်ဟိုအခုချိန်မှာတော့အကောင့်နေအစိုးတွေဟိုဝေဖန်လာတဲ့ကိုသူ조사နေတယ်သူ조사နေတဲ့ဟာလေးကိုကိုကဘယ်လိုပံ့ပိုးပေးရမလဲကိုရခင်းနဲ့မတူတော့တဲ့ဟာလေးကိုသူ့ဘက်သူကိုသူ self study နဲ့ဘယ်လိုဖြတ်သန်းနိုင်မလဲအဲ့ဝေးတွေကိုပဲကျွန်တော်အဓိကပြပေးတာပေါ့နော်အဲ့တော့သူ့ကတော့အခုချိန်အထိတော့ဗာလဲဆိုတော့အားရပါတယ်အားရတယ်ဆိုတာကိုရသူ့အရွယ်မှာသူ့တော့အခြေခံမကောင်းခဲ့ဘူးလေအဲ့တော့ကြောင့်လဲကိုရတော့ပြန်မန်းနဲ့ရုန်းကန်ရတယ်အခုသူတို့ကြရင်တော့ဒေးတဲ့ပို့ပြီးတော့မှအော်မြန်သွားစီခြင်းနဲ့ပေါ့နော်ပို့ပြီးတော့မှအစင်းမြင့်တဲ့ပညာတွေဟိုဒီဟိုတက်စီခြင်းနဲ့ပေါ့အဲသူသွားမဲ့ဝေးမှာသမီးကဖေဖေဘာမကြိုက်တာရှိလဲပြောဟုတ်လေအဲသူမကြိုက်တာတော့မရှိပါဘူးဒါပေမဲ့ဟိုပြင်ရေချင်တာရောရှိတယ်အဲလိုပြင်ရေချင်တာကဖေဖေကလည်းအားနာတယ်အားနာတယ်တိခတ်တယ်အဲအဲ့ဒါလေးရဲ့တချို့နေရာတွေမှာကျတော့အဲ့လိုမျိုးတွေဆိုတော့ဘယ်လိုကောင်းလဲအဲသူများနေကတော့ခရရတော့ပြောပြရအဲ့အဲ့တော့ဖေဖေအဲ့ဒါလေးပြင်တော့ကောင်းတယ်ဟောအဲ့ဒါကတော့ဒီလိုဟိုဘဝဖြတ်သန်းမှုချင်းမတူတာပေါ့နော်ကျွန်တော်တို့ကကြတော့ဟိုကိုခေါင်းမော့ပြီးတော့ဥမာငါအဖေကဘယ်သူပါပေါ့ငါဘိုးအဖိုးကဘယ်သူပါပေါ့ဆိုပြီးတော့မှမျိုးရိုးဆင်ဆက်နဲ့လည်းလာတာမဟုတ်ဘူးပြီးတော့မှဟိုငါပတ်သက်ဘလောက်ချမ်းသာတယ်ဘလောက်ကိုယ်အောင်ထုတ်ရိုက်လိုက်မယ်ဆိုတော့ဘိုးကလည်းလာတာမဟုတ်ဆိုအရာရာကျွန်တော်တို့ကတိမ်ငယ်ပြီးတော့မှအောက်ကျုပ်ပြီးတော့မှရလာတဲ့အခါကျတော့ဒီဥပမာပေါ့ဟိုအခုအချိန်မှာအလုပ်တစ်ခုလုပ်တယ်ဆိုလို့ရှိရင်တော့မှသူဆိုအဖေအများနဲ့ပြောအဖေကမပြတ်သားဘာသာဒီဟာဒီအဖေအစ်စ်နန်းနဲ့မလျော်ညီတဲ့ငွေကြေးကိုနဲ့အဖေကဒါတသက်ကြီးခိုင်းတာပေါ့ဒါအဖေကဒါမျိုးလုပ်တာအဖေကဘာမလုပ်လို့တော့ဟောသမီးကလည်းဖေဖေကဒါကိုအနုပညာအခုမလုပ်ရတဲ့အချိန်မှာအဖေအနုပညာလုပ်ချင်တယ်လုပ်ချင်တဲ့အချိန်မှာဟိုအခုအချိန်မှာဟောတသိန်းရတယ်တသိန်းနှစ်သိန်းရတယ်နှစ်သိန်းသုံးသိန်းရတယ်သုံးသိန်းဆိုတော့ဒီငွေကြေးကိုသွားမကြည့်ရအောင်တခါလေကျတော့အနုပညာမှာဟိုအဲ့ဒါသူ့ကိုနားလဲအောင်တော့ရှင်းပြရတာပေါ့နော်ဒါပေမဲ့သူကြတော့ဘယ်လိုခေါ်မလဲဆိုတော့ဟိုဖေဖေဖြတ်သန်းတဲ့ဘဝနဲ့ဖေဖေတို့အခုပြန်ရတာနဲ့ဘယ်တော့မှသူတို့ဖူးဖူးလုံးလုံးမနေခဲ့အောင်ပေါ့နော်အဲ့တော့အဲ့လိုမျိုးကြလို့ရှိရင်ဖေဖေအဲ့ဒါဖေဖေအားနာလို့နေတာအဖေဖေနဲ့အတူတူပဲသူတို့ကြတော့ဘယ်လောက်ပေးပြီးတော့ဘယ်လိုဟိုပေါ်မထားတယ်ပေါ့ဖေဖေကကြတော့ item မခံတတ်ဘူးအကုန်လုံးဟုတ်ကဲ့ပါဟုတ်ကဲ့ပါရပါတယ်ခင်ဗျဖြစ်ပါတယ်ခင်ဗျဆိုတာမျိုးသူအဲ့လိုမျိုးတော့သူမကျေနပ်ဘူးပေါ့လေမကျေနပ်ဥစားတော့ဟိုအဖေတယောက်ကအားမလို့အားမရဖြစ်တဲ့ပုံစံမျိုးတော့သူရှိတာပေါ့လေဒါပေမဲ့ကိုရီးယားအခက်ခဲနဲ့ကိုရီးယားဖြတ်သန်းရတဲ့အဲ့ဒါပေါ့ကျွန်တော်ခုနကပြောမတူတဲ့လမ်းကြောင်းတွေမတူတဲ့အခြေအနေတွေကိုဖြတ်သန်းရတာ哦အဲသူတို့ကျတော့အဲသူတို့ကဟိုသူတို့ထုတ်တဲ့ထုတ်ကုန်ပစ္စည်းကိုသူတို့ကောင်းကောင်းထုတ်မယ်အဲသူတို့ရဲ့အနုပညာကုန်ပစ္စည်းကိုကောင်းကောင်းလုပ်မယ်ပြီးရင်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့မှဟိုတိုက်တဲ့နဲ့တန်ကြီးပေါ့အဲအဲ့ဒါမျိုးကိုသူ့ကိုလေးစားမှုငွေချေးရလို့မဟုတ်ဘူးပေါ့လေးစားမှုရောအချင်းပေးတာတွေအဲ့ဒါမျိုးတွေကို respect ကိုသူကရှိစေချင်တာပေါ့လေဖေဖေကအရင်ယိုးတယ်အရင်ယိုးယိုးကြီးသုံးတယ်ဟုတ်အဲဒီခါလေးကပြောပေးရတာပေါ့ဖေဖေဒီလိုအဲဒီစီးပွားရေးကိစ္စတွေပါရပင်းချက်သမားတွေကဘယ်လိုမျိုးအဲကို profile ကဘယ်လိုရှိနေရမှာပေါ့အဲ့ဒါမျိုးတွေဖေဖေတို့ဖေဖေကိုပြောပြတာပြောပြတော့ဖေဖေကဒါပေမဲ့ဟိုယိုးယိုးကြီးပဲ
အဲ့ဒါတော့ရှိတယ်ဟုတ်ကျွန်တော်တို့ feeling ကိုပေါ့ကျွန်တော်တို့ပြန်ချားရေးအနေနဲ့ပဲသုံးတာကျွန်တော်တို့စိတ်ထဲမှာရှိတာကိုသူများသိစေချင်တယ်အဲ့ဒီအချိန်နဲ့ပဲသူတို့ကကျွန်တော်တို့ကကျွန်တော်အဲ့လို professional ကြာကြာသုံးစေချင်တာပေါ့နော်ခိုင်ကြလို့ရှိရင်လည်းကျွန်တော်ဟိုဒီဘက်ခင်းတဲ့သူတို့ခင်းတဲ့ကျွန်တော်လည်းကျွန်တော်မတူခိုင်ကြတယ်သူတို့ခင်းမှာဘယ်သူတွေအောင်မြင်နေလဲဗါရဲကိုနဲ့အလန်းဝေးတယ်ဆိုသူပြအဲ့ဘယ်သူလဲအဲ့ဒါဘယ်လိုလုပ်လဲအဲ့ဟာရဲ့အဲ့အနုပညာအမျိုးအစားဘယ်လိုမျိုးလဲဘာကြောင့်ဒီလိုဖြစ်တာလဲပေါ့အဲ့ဒါမျိုးကြာသူစီကနေကျွန်တော်ပြန်သင်ရတယ်အဲ့ကြာတော့ဆရာမကြီးရဲ့စိတ်သိမရှိဘူးပေါ့လေအဲ့လိုမျိုးကြာနည်းနည်းစူငေါက်ပြီးတော့သင်တော့ကျွန်တော်အတိအကျတော့ကျွန်တော်ကသူ့ဟာကိုလောလတ်ခွင့်ပေးထားတယ်ဆိုတာဘာလဲဆိုတော့ဒီကျွန်တော်တို့ဟောမဟုတ်တာမလို့ပြီးတော့ကိုစိနေပေါင်းနေပေါ့အဲအဲ့ဒါလေးတော့ပဲစီကံတက်မှာတာဒီအနုပညာဖန်တီးတာတို့အနုပညာလေ့လာတာတို့ပြီးတော့သူကသူ creation လုပ်တာတို့ပြီးတော့သူကအဝိဇ္ဇာဆာသူကသူသူသိတဲ့ထဲကသူသူသူဝိချင်တဲ့ဒီဇိုင်းသူလူနေချင်တဲ့ဒီဇိုင်းသူနေတာဟုတ်ဖေဖေကြီးကအများကြီးပါပဲတော်တော်များများသင်ယူရတယ်ဟိုဖေဖေကဟိုဘယ်လိုကောင်းလဲအကုန်လုံးကိုဖေဖေကလုံနိုင်တယ်လုံနိုင်တယ်ဆိုတော့အဲတိရေပေါ့သင်ပြနိုင်တယ်ကောင်းကောင်းတရားလုံနိုင်တယ်လုံနိုင်တယ်ဆိုတော့ဖေဖေကြီးကတော်တော်များများတော့အဲတင်ရရတခုခုပဲဖေဖေကဟိုအဲဖြစ်ပါမလားပါလဲအဲ့လိုမျိုးဖေဖေကနည်းနည်းသိုးရိမ်လာရှိတယ်ဒါကြီးတော့ကြာတော့အဲ့လိုမဟုတ်ဘူးဖေဖေမရအောင်ချအဲ့လိုလှုပ်တဲ့နဲ့ချပေါ့အဲ့လိုမျိုးပဲအဲအဲ့လိုမျိုးပဲသွားပြစ်တာဟုတ်ဟာအဲ့လိုမျိုးတော့မရှိပါဘူးဟုတ်မရှိဘူးဆိုတော့ကျွန်တော်မိသားစုတိုင်းမှာကျတော့အမှသမီးနဲ့ကျွန်တော်နဲ့တိုက်မှာကြတော့ဘယ်လိုခေါ်မလဲဟိုတကယ်ချင်းပေါင်းပေါင်းတာများတယ်ပြီးတော့သူစိတ်ထဲမှာရှိရဆိုရင်လည်းကိုကအလိုလိုသိနေတယ်ဥပမာကျွန်တော်တစ်ခုခုပေါ့เนาะကျွန်တော်ခံစားနေရတဲ့တစ်ခု feeling ရှိနေတယ်တစ်ခုဖြစ်နေတယ်ဆိုလည်းသူကအလိုလိုသိတယ်အဲအဲ့တော့တရားတဲ့ဥက္ကဟိုဘယ်လိုခေါ်မလဲတာဖတ်ဆိုပေတကယ်ချင်းလို့နေတဲ့ခါကျတော့တိတ်ပြီးတော့ညိနိုင်နိုင်နေပါလေအရင်လုံးဆရာမလို့ပေါ့เนาะအဲဆိုကိုလွန်တဲ့ခါမျိုးကြလို့ရှိရင်လည်းဖေဖေဒါဖေဖေမားနေတယ်ဒါတော့မဖြစ်သင့်ဘူးဖေဖေဒီအလုပ်ကိုဒီလိုလုံးမှဖြစ်မှာဆိုတာမျိုးပေါ့အဖေအဝတ်စားပုံစံကြီးကဒါလည်းဟိုအရင်တစ်ခါဆိုကျွန်တော်နေချက်သလိုနေတာပေါ့နော်နှကမ်းမွေးနေနေတယ်စပိန်နေနေတယ်ဆိုသူပြောတယ်ဒါပေမဲ့ဖေဖေ feeling နဲ့ဖေဖေနေတာဆိုရင်တော့လည်းဘာမှမပြောဘူးဒါပေမဲ့ဖေဖေဒီမအိုသေးဘူးပေါ့ဖေဖေအများကြီးအလုပ်လုပ်လို့ရသေးတာဘာဖြစ်လို့အဲ့လိုပြဿနာခက်ကြီးနေတာလဲလို့ပါတော့ပေါ့အဲ့လိုမျိုးတွေကြတော့တရားနဲ့တရားတော့အကျဉ်းချင်းပြည့်ပြတယ်အဲ့လိုပဲသူဆိုလို့ရှိရင်လည်းဥပမာတမိဒီဥပမာ interview ဖြစ်တာအစားပေါ့နော်ဟိုဘယ်လိုကောင်းလဲဒီခါကြီးကြတော့ကိုရီဖြတ်တန်းခဲ့တဲ့အတွေ့အကြုံနဲ့သူတို့ကကျတော့သူတို့အတွေ့အကြုံနဲ့ကျတော့သူတို့တချို့ဟာတွေမသိဘူးလေမသိတဲ့ခါကျတော့တမီးဒီဟာမျိုးကတော့ဒီလိုလေးပြောတင်တယ်ဒီလိုမျိုးနေတင်တယ်ပြီးတော့တမီးစိတ်ထားရမှာကအနုပညာသမားဆိုရင်ဘယ်လိုစိတ်ထားတင်လဲအဲပြီးတော့မှ second step ကဘာဖြစ်တင်လဲပေါ့အဲ့ဒါမျိုးလေးတွေကျတော့ကျွန်တော်လည်းလမ်းညွှန်ပေးရတာပေါ့ဒီဘက်ခေတ်ကြပြန်တော့လေဒီအရန်လူကြီးဆန်တယ်ဆိုမကြိုက်တော့ဘူးလေဟိုအဲကိုယ်တိုင်ကလည်းအဲ့လိုမျိုးအရန်အိုးဖြစ်နေပြီဆိုမကြိုက်တော့အတွေးခေါ်အဟောင်းကြီးပေါ့အဲ့ဒါမျိုးမကြိုက်တော့အဲ့ဒါမျိုးဆိုကျော်ရရဖေဖေဆိုရင်မှဘလို့ကဘလို့ဖြစ်နေတယ်အဲဘလို့လုံးရင်တော့ဘလို့ရနိုင်တယ်ပေါ့အဲ့လိုမျိုးတွေဖေဖေတော့အမြဲပြောပြဖြစ်ပါတယ်ဟုတ်အဲတမီးနဲ့ပတ်သက်လို့ပေါ့နော်ဘလောက်ထိမျောလိုက်ရင်လည်းဘလောက်ထိပေါ့နော်ဖြစ်စေချင်လဲဆိုတော့ဘယ်မိမမဆိုပေါ့ကိုသားသမီးကိုနံပါတ်1ပဲဖြစ်စေချင်တယ်ဟိုပေါ့ဒီဘာမမိမနံပါတ်1ဖြစ်ရင်လည်းကဘာမနံပါတ်1ဖြစ်စေချင်တယ်ပေါ့နော်အဲ့တော့ပေါ့ तू ဘာလုပ်မလဲလုပ်မဲ့ဟာမှာ तू အရင်ထူးချွန်ပြီးတော့လူတိုင်းချစ်တဲ့လူတယောက်တော့ဖြစ်စေချင်တာပေါ့ဒါပေမဲ့အဲသူရဲ့အရင်ဘဝအတိတ်ကံနဲ့သူရဲ့လက်ရှိစူးစမ်းတဲ့ကံကြံဝိရိယပေါ်မှာမူတည်ပြီးတော့မဖြစ်တင်တာမဖြစ်အောင်သူပူအောင်မြင်တင်တာထပ်ပို့ပြီးတော့အောင်မြင်အောင်တော့ကျွန်တော်တို့ကဘေးကနေပြီးတော့မှဟိုခဲလို့လို့ရတဲ့လောက်လို့တာပေါ့နော်ထွက်လာဖို့တော့များပါတယ်ထွက်နိုင်အောင်ဒီဘက်ပေါ့အဓိကပတ်စံပေါ့အဓိကဟိုကုဒီဘက်ကမှာကလုံးချင်နိုင်လေပတ်စံရှိမှလို့လို့ရတာလေပြီးတော့ तू ကဘရော့အောင်မြင်မှာလေကိုရောဘရော့ကားရိုက်တွေပြန်ဆက်မှာလေကိုလည်းဘရော့ဇာတ်တော်တွေရရမှာလေကိုလည်းမသိဘူးပေါ့နော်ကိုလည်းဘလောက်ထိဆိုတော့ကိုကကိုတော့စူးစမ်းနေရပေါ့ဆိုတော့တကယ်တော့တက်ကထားတာကဒီ14နှစ်ကျော်15နှစ်ထဲမှာကိုလုံးမလို့ဒါပေမဲ့အချိန်နေအကြောင်းကြောင်းနေကြောင်းပေါ့နော်အခုဒီလဲမေဇင်ကိစ္စတွေလည်းမပြီးသေးဘူးဆိုတော့ဒီ production ကိစ္စကြတော့ကျွန်တော်တို့ကကျွန်တော်လည်းနားမလဲတော့ဖြစ်ရှင်တာပဲရှိတယ်ဆိုတော့အဲ့ production ကိစ္စတွေကြတော့နည်းနည်းညှိရနိုင်ရအောင်မဲ့ဆွေးနွေးရအောင်မဲ့အဲ့အဲ့ဟာတွေတော့ရှိတာပေါ့ဟုတ်ကဲ့ပါဟိုပေါ့ကျွန်တော်ကတော့တစ်သက်လုံးအနုပညာလုပ်နေပဲဟိုပေါ့တည်သွားခြင်းတဲ့လူကအဲ့တော့အနုပညာလုပ်နေတယ်ပဲတည်ခြင်းတဲ့လူအဲ့တော့ဟိုလာအပ်တဲ့လူရှိရှိလာမအပ်တဲ့လူရှိရှိလာငားရဲရဲမငားရဲရဲပေါ့ကျွန်တော်ကတော့ကိုလုံးစီရရှိတာနေတိုင်းတော့ကိုယ့်ကိုတွေးတောနေတယ်လေးလာနေတယ်တည်ယူနေတယ်ပေါ့ဆိုတော့တည်ယူလို့လည်းမကုန်ဘူးလေအဲ့တော့ကျွန်တော်ကတော့အမြဲတမ်းစူးစမ်းနေမှာပါဒီနေ့မကုန်ခင်တော့အဲအဲကံလေးကိုထွက်နိုင်အောင်စူးစမ်းပါမယ်အကောင်းဆုံးစူးစမ်းရမလို့အားလုံးအားပေးကြပါလို့